ရာလေးရဲ့ကျုပ်တို့ကလေဆရာလေးကိုကျေးဇူးတွေတင်းနေတာ မလို့ပါဘူးမနိုင်ရဲ့ ဘာလို့မလို့ရမှာလဲဆရာလေးကလည်းဟိုကျုပ်တို့အခင်းနေထဲမှာလေတခုဖြစ်လို့ဖုံးဆိုင်ရင်လဲဆရာလေးတို့ပဲစိုက်ခင်းတဲ့ပြဿနာတွေကိုဟောပြောမှရှင်းပြပေးရလဲဆရာလေးတို့ပဲလေဆရာလေးတို့လေဒုက္ခမှာစိုက်ပျိုးရေးပညာရှင်တွေရှိနေလို့ဒါကျုပ်တို့လိုတက်သွန်ဆိုင်တဲ့တောင်တွေတက်ကအသက်ရှူချောင်နေရတာ ကျွန်တော်တို့စိုက်ပျိုးရေးပညာရှင်တွေဆိုတာ မနိုင်လို့တောင်းသူတွေကိုကူညီပေးဖို့အတွက်အမြဲတမ်းအဆင်သင့်ပါဗျာအခုလည်းဒီဘက်ကိုလာရင်လည်းမနိုင်ဆိုင်ခင်းဘက်ကိုလှည့်လာတာပြီးခဲ့တဲ့အခါဆိုရင်မနိုင်ရဲ့ဆိုင်ခင်းထဲမှာလှိပိုးနဲ့ပြပူးယောဂါတွေကြာနေတယ်ပြီးတော့ဒေါင်းနီရွက်ချောက်ယောဂါနဲ့တောက်တက်မီယောဂါတွေလည်းကြာနေတယ်ဒီလိုယောဂါတွေပိုးတွေကြာနေပြီဆိုလို့ရှိရင်ဒါတွေကိုနိုင်အောင်ဘယ်လိုနှိမ်နေရမလဲဆိုတာကျွန်တော်တို့ကအမြဲတမ်းစဉ်းစားထားတာဟုတ်တာပေါ့ဆရာရေကျမရဲ့စက်သွန်စိုက်ခင်းကတော့ဆရာမြင်တဲ့အတိုင်းပဲလေဟိုဆရာတို့ပြောရလေလေးဖို့နဲ့ပြဖို့ကြရင်ဒုက္ခဖိုက်တာစီကိုဖျန့်လိုက်တာလေအစင်အိုးပြေသွားတော့ပဲပြီးတော့စက်သွန်တောက်တက်မီယောဂကြရင်မဟာဟဇာကိုစေစက်သွန်ဒေါင်းနီမှုယောဂကြရင်မောကလင်နာစေဒီစေးတွေကိုတတ်မှတ်နှုတ်ထားတိုင်းသုံးလိုက်တာအနာနဲ့စေကွက်တီပဲရှင်ဆရာလေးပြောရလေပိုးသက်စေမိုးသက်စေတွေကိုစနစ်တကျသုံးလိုက်တာပိုကင်းမိုရှင်းပြီးတော့ဒီနေ့တော့တိတိတသားရေထွက်တော့ဆရာလေးဝမ်းသာပါတယ်ဗျာကျွန်တော်တို့ပေးတဲ့ဆေးတွေဒါစနစ်ကျသုံးမနိုင်ရဲ့စက်သွန်ဆိုင်ခင်းတွေဒီထက်ပို့ပြီးတော့အထွက်တိုးစေရမယ်ဗျာဒါဆိုကျွန်တော်တို့လည်းကူညီရကြုံနဲ့တာပေါ့ဗျဆိတ်ချပါဆရာလေးရဲ့ကျုပ်တို့တောင်းသူတွေကအဲ့လိုတော့မအပါဘူးနော်ဒုက္ခမှာရှိလို့ရလေကျုပ်တို့အားလုံးအစ်စေးပဲစက်သွန်ကင်းနေမှာလှေဖို့နဲ့ပြဖို့ကြရင်ဒုက္ခမဟာရဲ့ဒုက္ခဖိုက်တာ3စက်သွန်တောက်တက်မီယောဂါကြရင်မဟာဟာဇာကို3စက်သွန်ဒေါင်းဒီရွက်ချောက်မှုယောဂါကြရင်မှုကလင်နာကို3